တနင်္ဂနွေနေ့စစ်တပ်တိုင်းတပ်ဖွဲ့များအားလုံးမှာကရုတ်ချင်းတူထားပုံများရန်သူကိုရင်ဆိုင်မဲ့ခုခံစစ်အသည့်အနေထားနဲ့လက်နက်တဆင့်မှုများကိုတရုတ်ပြမှုများနဲ့တူအစီရင်ခံစာများစစ်ကောင်စီကတင်ပြခိုင်းနေတဲ့တဲ့နဲ့ပြည်သူတွေလိုအပ်တာထက်ဓာတ်စီဒီဇယ်တွေပိုမှုမဝဲချဖို့စစ်ကောင်စီကသတင်းစာများတစ်ဆင့်ပြောဆိုလာတဲ့တဲ့နဲ့အတူနောက်ဆုံးရသတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆ
တူစီရင်ခန်းစာများစစ်ကောင်စီကတင်ပြခိုင်းတဲ့တဲ့မှာရှမ်းပြည်နယ်မြောက်ပိုင်း၊ကရင်ပြည်နယ်၊ကချင်ပြည်နယ်၊ရခိုင်ပြည်နယ်၊ကရနီပြည်နယ်နဲ့ချင်းပြည်နယ်အပါအဝင်တနိုင်ငံလုံးရှိတိုင်းရင်တပ်ဖွဲ့များကိုတော်လိုင်းတပ်ဖွဲ့များကသိမ်းပိုက်နေတဲ့အတွက်ကြံရှိနေတဲ့နိုင်ငံတဝန်းလုံးမှစစ်တပ်တိုင်းရင်တပ်ဖွဲ့များအားလုံးမှခုခံစစ်အတွက်ပြင်ဆင်ထားမှုများကိုအသေးစိတ်အစီရင်ခန်းစာစစ်ကောင်စီကတင်ပြခိုင်းနေတယ်လို့သိရပါတယ်။စစ်ကောင်စီကတိုင်းရင်တပ်ဖွဲ့များအားလုံးမှဒရုန်းဖြင့်ပုံကျဲလျင်ခံနိုင်ရှိသောကရုတ်ကျင်းများတူထားကြဖို့24နာရီကင်းပုံးများချထားဖို့နဲ့တရင်တပ်ဖွဲ့များအားလုံးမှာတော်လိုင်းတပ်များကလာရောက်တိုက်ခိုက်ပါကခုခက်စစ်မှချက်ချင်းထိုးစစ်သို့ပြန်လဲတံပြန်ထိုးစစ်နိုင်ရန်လက်နက်ခဲများကိုအမြဲတမ်းအသင့်ရှိနေရေးပြင်ဆင်ထားဖို့စသည့်ညွှန်ကြားချက်များထုတ်ပြန်ခဲ့သလိုထိုးသို့ဆောင်ရွက်ချက်များကိုတရင်တပ်ဖွဲ့များကလိုက်နာဆောင်ရွက်ခြင်းရှိမရှိအထက်သို့အစီရင်ခံစာများကိုဓာတ်ပုံများနဲ့တကွပြန်လဲတင်ပြခိုင်းနေတယ်လို့သိရပါတယ်လက်ရှိနိုင်ငံတော်တရင်တပ်ဖွဲ့များအားလုံးမှာတပ်မိသားစုများပြင်ပသို့မထွက်ခွာကြဖို့နဲ့အပြင်လူစိမ်းနဲ့ဧည့်သည်များလက်မခံဖို့အရာရှိနှင့်စစ်သည်များအားလုံးဘယ်သူကိုမှထွက်ခွာခွင့်မပေးဖို့လူမှုကွန်ရက်များမှတစ်ဆင့်ထုတ်လွှင့်နေတဲ့သတင်းများကိုမယုံကြည်ကြဖို့နဲ့ MRTV မြောက်ပိုင်းနဲ့စစ်ကောင်စီမီဒီယာများကထုတ်လွှင့်တဲ့သတင်းများကိုသာအဓိကနားဆင်ဖို့မိမိရဲ့တက်တဲ့ခေါင်းဆောင်များကိုသစ္စာရှိဖို့ငါမသေးငါစကမ်းမကြစေရဆိုတဲ့အသက်ဆုံးမဲ့စိတ်ထဲနဲ့တိုက်ပွဲဝင်ဖို့ရန်သူထံမှလက်နက်ချခြင်းအလင်းဝင်ခြင်းစီရင်လှုပ်ခြင်းများလုံးဝမပြုတ်လို့ရန်ဆိုတဲ့ညွှန်ကြားချက်များကိုလည်းဇက်တိုက်ထုတ်ပြန်လျက်ရှိကြောင်းသိရပါတယ်ဆက်လက်ပြီးပြည်သူတွေလိုအပ်တာထက်ဒက်စီဒီဇယ်တွေပိုမိုမဝယ်ကြဖို့စစ်ကောင်စီကသတင်းစာမှတစဉ်ပြောဆိုလာတဲ့တဲ့မှာရန်ကုန်မြို့တော်နဲ့ရန်ကုန်တိုင်းမှာ73စီကိစ္စမပြေလည်သေးပဲစီတန်းစီတဲ့ကားတန်းရှိကြီးများနဲ့လူရဲဝယ်နေရဆဲဖြစ်တယ်လို့ရန်ကုန်မြို့မှာပြည်သူများကပြောဆိုထားပါဗျ။မနက်၄နာရီတန်းစီရတဲ့ကားဖြူပြီးတာနဲ့တန်းစီပြီးစီစံမှာစောင့်နေကြပြီးကားတန်းရှိကြီးတွေနဲ့မော်မဆုံရှူမဆုံပဲမနက်9နာရီလောက်ကျတော့စိုင်းတော်များများရောင်းပေးပေမဲ့ကိုလိုသလောက်မရဘူး။တချို့ဆိုင်တွေလည်းရတယ်စီဆိုင်တဆိုင်နဲ့တဆိုင်မတူဘူးတချို့ဆိုင်တွေကပရီမီယံဒီဇယ်များဘူး92ပဲရတယ်တချို့ဆိုင်တွေကဒီဇယ်ရတဲ့ဓာတ်ဆီများဘူးအဲ့ဒီလိုဖြစ်နေတယ်စီကိစ္စကတော့မပြေလည်သေးဘူးဒီလိုနဲ့ရက်ဘလောက်ကြာအောင်မလဲမသိဘူးလို့ရန်ကုန်မြို့မှာပြည်သူတို့ကပြောဆိုထားပါတယ်အချမ်းဘက်စစ်ကောင်စီကတော့ပြည်သူများအနေနဲ့မိမိတို့လိုအပ်တာထက်ပိုမိုဝယ်ယူခြင်းများမပြုလုပ်ကြဖို့လိုအပ်ပြီးလက်တော်မှာ73စီပြက်လက်မှုမရှိပဲလက်ရှိမှာပုံမှန်ပြည်တွင်းသုံးဆွဲမှုပမာဏထက်ပိုမိုများပြားစွာဝယ်ယူနေကြတာကြောင့်စစ်တုံးစီအယောင်ဆိုင်များရဲ့ဖြည့်တင်းပေးနိုင်မှုနဲ့အညီသာပုံမှန်သုံးဆွဲပမာဏအတိုင်းဝယ်ယူကြဖို့လိုအပ်တယ်လို့ဝါရဖြန့်သတင်းစာများမှာကြေညာထားပါဗျ။ဒီဇင်ဘာလ9ရက်နေ့ကတနိုင်ငံလုံးရှိစစ်တုံးစီအယောင်ဆိုင်3390ဆိုင်မှာစီတယံ1929စီနဲ့92ဂါလန်6,800ကျော်95ဂါလန်2,500ကျော်ဒီဇယ်ဂါလန်6,500ကျော်နဲ့ပရီမီယံဒီဇယ်8,300ကျော်ဖြန့်ဖြူးပေးခဲ့ပြီးစီတင်သင်္ဘောများလည်းရန်ကုန်ပင်လယ်ဝရောက်ရှိနေတယ်လို့စစ်ကောင်စီကပြောဆိုထုတ်ပြန်ထားပါဗျ။ကြောင်ပြန့်လုံငန်းများနဲ့ပတ်သက်၍တရုတ်ကိုဒေါ်လာ100ဘီလီယံနဲ့အထက်ပေးဝယ်ရမည့်စစ်ကောင်းဆောင်အနေနဲ့ဒေါ်လာငွေများအပူတပြင်းရှာဖွေနေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ကြောင်ပြန့်ကအွန်လိုင်းငွေကြေးလိမ်လည်မှုလုပ်ငန်းများနဲ့ပတ်သက်၍တရုတ်နိုင်ငံကိုဒေါ်လာ100ဘီလီယံနဲ့အထက်ပေးဝယ်ရမည့်မြန်မာအာဏာသိမ်းစစ်ကောင်းဆောင်မရောက်နိုင်အနေနဲ့အမေရိကန်ဒေါ်လာငွေများအပူတပြင်းလိုအပ်နေတယ်လို့စစ်ဘက်ထိပ်တန်းကောင်းဆောင်များနဲ့နှိစက်သူများထံကသိရပါဗျ။မြန်မာနိုင်ငံဘက်ချမ်းမှနေထိုင်ကလောက်ကင်ခဲ့တဲ့တရုတ်နိုင်ငံသားများပိုင်းအွန်လိုင်းငွေလိမ်ကိန်းများမှာမြန်မာဘတ်များထံအနှံ့ထားတဲ့ငွေကြေးပမာဏမှာအမေရိကန်ဒေါ်လာ100ဘီလီယံနဲ့အထက်ရှိနေကြောင်းသိရပြီးတရုတ်အစိုးရကကြားဖြတ်လုပ်ငန်းလုပ်ကိုင်သူများကိုသာမက၎င်းတို့အနှံ့ထားတဲ့ငွေကြေးများကိုပါပြန်လည်လွှဲပြောင်းပေးဖို့စစ်ကောင်စီထံတောင်းဆိုထားတယ်လို့သိရပါဗျ။တရုတ်အစိုးရတောင်းဆိုထားတဲ့ဒေါ်လာဘီလီယံ100ကျော်ပမာဏရှိငွေကြေးများကိုစစ်ကောင်စီကပြန်လည်ပေးရဖို့အတွက်ဒေါ်လာငွေများအပူတပြင်းလိုအပ်နေခြင်းဖြစ်ပြီးတော့လက်ရှိမှာရနိုင်သမျှနီလန်ပေါင်းစုံနဲ့ဒေါ်လာရှာဖွေစုဆောင်းမှုများဆောင်ရွက်နေတယ်လို့စစ်ကောင်စီထိပ်တန်းခေါင်းဆောင်များနဲ့နှိစက်တဲ့သတင်းမြင့်များကပြောပါဗျ။ကြားဖြန့်အွန်လိုင်းငွေလိမ်လုပ်ငန်းတွေနဲ့ပတ်သက်လို့နောက်ဆက်ကဘက်ကတရုတ်ကိုဒေါ်လာဘီလီယံရာကျော်ရောရဖို့ဖြစ်နေတယ်။အဲဒါကြောင့်စစ်ကောင်စုံတွေဒေါ်လာအသေးအံလိုအပ်နေတာအခုလဲဒေါ်လာကိုရနိုင်သမျှနီလန်နဲ့ရှာဖွေစုဆောင်းတာတွေလုပ်နေကြတယ်လို့သိရပါဗျ။အာနာသိစစ်ကောင်စီကယခုရက်ပိုင်းအတွင်းမှာကြားဖြန့်ခေါ်အွန်လိုင်းငွေလိမ်ဂိုင်းလုပ်ကိုင်နေသူများကိုခက်ဆိတ်ဆိတ်ဖမ်းဆီးပြနေတော့လဲတရုတ်ဘက်ကလူပုဂ္ဂိုလ်များပြင်ငွေကြေးများကိုပါလွှဲပြောင်းအနေရန်တောင်းဆိုနေခြင်းကြောင့်စစ်ကောင်စီအနေနဲ့နိုင်ငံရေးနဲ့စီးပွားရေးဆိုင်ရာကြီးမားတဲ့အခြေအတဲကြုံတွေ့နေရခြင်းဖြစ်ပါတယ်။စစ်ကောင်စီအနေနဲ့တရုတ်အစိုးရထံလွှဲပြောင်းပေးရမယ့်ငွေပမာဏမှာဒေါ်လာဘီလီယံ100မှ200ကျားရှိနေပြီ
一个前卡嘛，第二年十三月八月末下来，前年将施工上没有来一年呢，一节一列是将地下挖的。这边第二年个专门系列瓦萨开头龙木工业面嘛，也嘛安那点施工上没有来过，这边我接连两木龙岩面也地下工上片，所说一大的这边，那刚来了也有他的我接面个，原来第四部第二批度的球个，当时木面系列将一大破片木面片片挖的将地下挖的。 明码批这个online诈骗龙岩也提个刚上啊，没有来设备。第二批这个我是嘛，一大的家的面积呗，没有来过空有点设备。毕竟都能有他的我这边登备设备。第二说一个当初那家苗瑞印尼的主要的了。第二那个那边的都六六概念的，新加坡有名嘛，都个表示他话嘞。说吧，诈骗个online我接连两部龙岩嘛，就跟哪怕是刚上不久目前单学了他，那他都是文件里面个沙田沙标个金皮皮。 mobile phone的一张那里面喷表来的，那么他屋顶上所有的他妈父母这边那个讲，online那个啥龙岩楼盖不都面谈个地下话嘞？那当时叫国内个沙田个嘞，一到二零一四年开嘛嘞，新的可能是来日本那个比了，那当时在国内个沙田呢，国外那天该要个批破来旮旯转，online那个啥龙岩面父母集团那个金皮讲地下话嘞？你们那个嘛，说把诈骗龙岩面个，是的，台湾刚上面的你在的。 一小窝公里半线，克罗尼托面南科斯这边咯。学长公里欧数半线，克罗尼乌爱通嘞。俺那里一大所有了他妈，我这个话全部面南潘西看个呀嘞。你是把地乌克拉乌角面那个沙田楼盖个建皮的咯？是的，台湾刚上面的你在这的里面面个表白嘞。一小窝托面南耶，乌爱通耶。你是把地楼的乌角面耶？地楼那个，面嘛皮嘛，诈骗龙岩个少上楼开独立路表路亚的楼了，刚刚说话嘞。偷偷找人为路安尼的施工上啊。 保护班他们这批的，这老人能听见，今年对我们妈妈听杨巧比你们阿龙哥也上来呗。谁管保护一旦杨伟家不？下面的弟兄们，俺也呢也算呢，是江西老康保护班个几年来办的。说吧，今年怎么？哪个家东外面杨伟跑家的龙啊？一里两三样白面的呢？哪个家为谁管嘛？杨伟比老杨嘛？为来来弄个保护班个他们比老忙好呗？谁管这嘛？哪个家为杨巧留度呢？为有留度多个点对呢？为来弄个目的为？ 结果报纸一旦流了刷上面，人批的路图片查完了。说完了，是了呗。是他妈，这两边屏幕路路搜查的这边面个变来来看的一天，施工时的安安西的也内内的了嘛。施工时也安那等旮旯正面拉的那面，但也有内拉的施工时的哈，这到底也是不对？你没有做呢，就办的呗。他那可能那天别人前面的这边面个把变来一等表演实现拉内的路，那讲了也图片就也对呀，完了。 这边银行，结果那些施工时的银行也能啥看新的比了，比如是这边面个是拍卖一千零六米米的喽，那讲了也老看面个瓦拉片进来片来的喽，四点不计三幺个说完了，那些是打了个瓦拉片的路有啥嘞？没弄个他们大爷们在前片的了，是别老太太对个当边台边是弄的来说了没有不？是的也那些银行随着龙华家新的比了表扬罢了，把路来说了，是别木说了，等于他们路铺说他的是这个。 识别如果变了看，避免塑料面个的多多有保护作用。虽然不计使用个表示差瓦嘞，那个东西快卖这边面个，当晚摊上不十多拉的多，咱们旮旯呢，中文都面个多，得啥样都不好。你这样这边嘛变了看，别多嘛撇的喽。别个的地上嘛，当晚呢也算呢施工时个特别差瓦嘞。特别，当晚屏幕就让他的这边面个，别人龙岩抢大官，别多买了施工时个塑料皮。 来，我那里超市一片里的施工时，老爷们个谢谢啊，讲的讲，什么称号的这几多个表示差瓦嘞？说吧，快买这边面个，这台面个底下来判别，平时也没多这个，实际也有嘛，空用款是谁个？这转五百一，这边面个当然可能呢，快买别个么个，当然当然提前买完，一百趟都来边不上得了底下瓦嘞？这边面如果，别嘛要路线嘞，什么别人面嘞？按照八路家的来说言，这边面个。 别嘛，什么别路线，这台边我来，别路线，这台个奶奶，什么别来，偏偏来呢？哎，老板，老奶奶搞那边机器嘞，俺家讲不喽。第二个，第六搞那个边考的都不露天的喽，不计谁都俺家表示他话嘞。现在这嘛，也是是对面，他们别呢，特别不好，隧道没好拍，没对面前潘石月别人被看下来的喽。哎呀，他妈嘞，这别不个面上挨下来喽，交的呀，一段他将是的呀，也是面谈个对呀话嘞。 这边的是第六个，虽然不，当下不便考虑的不宝贝。这他妈的路里个么西家了不嘞？他别的路里呢，阿那皮山的路里呢说了，龙江一个啥开不龙西了不？到了那个也也那把不了，西边这些地等交个来，别说差瓦嘞。
ပြီးခဲ့တဲ့ဒီဇင်ဘာ3ရက်မှတိုင်ငယ်အထိခွင့်မပြောက်ွက်ကြေညာခံထားရသူများအနေနဲ့စစ်မှုထံပေါ်ပြန်လာမယ်ဆိုရင်စစ်ပြေးမှုဖြစ်မှတ်မှာပဲခွင့်မပြောက်ွက်မှုဖြစ်တာတမရွေလက်ခံဆောင်ရွက်သွားမှာဖြစ်တယ်လို့စစ်ကောင်စီရဲ့ပြောခွင့်ရဆိုမင်းထွန်းကလကောင်းတို့ဝါရဖြန့်ရုပ်တံသတင်းစာများမှာတစ်ဆင့်ပြောဆိုခဲ့ပါတယ်စစ်ပြေးမှုဆိုတာကရေဘူးရအဖြစ်တက်တူပြန်လာရင်ရည်ရွယ
ဒါကိုပြန်လာဖို့စစ်မှုထမ်းဖို့ရည်ရွယ်ချက်ရှိတဲ့ဆိုရင်ဒါကိုစစ်ပြေးမှုမမြောက်ဘူးလို့စိုးနိုင်မှာဖြစ်ပါတယ်လို့စောမင်းထွန်းကပြောဆိုထားတာဖြစ်ပါတယ်။စစ်ကောင်စီကခွင့်မဲ့တပ်ပြင်းနဲ့ပတ်သက်၍၎င်းတို့လိုချင်ဝါဒပြန်ထားသလိုတဖက်မှာလည်းစစ်သားပြောင်းလဲမှုကုစားနိုင်ဖို့အတွက်တရားမအားလုံးကိုတလားလျင်တသားတက်တူနှုံနဲ့တနည်းလျင်စနအုပ်စုဆောင်ကြဖို့မစုဆောင်နိုင်ပါကအရေးယူ
ကျွန်တော်တို့ကလည်းမြို့မှာစူဆောင်ရေးစီယုံရေးအတွက်တရားတာဝန်မပေးနိုင်ဘူးသူတို့လုံခြုံရေးတောင်းမနိုင်မနေဖြစ်နေတဲ့အနေထားပါလို့စီလျံဖို့ကြီးဆင်ရောက်ကဆိုပါတယ်စစ်ကောင်စီလက်အောက်မှာချီလင်းတရံမောင်းခုနှစ်ရာရှိတယ်လို့အခြားလက်ရုံတမန်ဟာလည်းခုနှစ်ရာခန့်ရှိပြီ၎င်းတို့ကရခိုင်ကလေးလာလျင်တတ်တတ်တဲ့အူစူဆောင်ပေးရတယ်လို့သိရပါတယ်ထောင်ထဲကလူတွေအလုတ်ရှာနေတဲ့သူတွေလက်တလုံးအမှု
CDM Boji Sido nga pyo so tha ba de. Sikong siya, lakang no den a yon nai la mu go bian le phie tin bo twa, let shi ma, Nepal data ba win Yangon myo de myo ji chho ma, lu ngai mya go adika tha bi a chang myo myo pya phan si ga, atin a ra ma tat ta te su saung ni de lo tadin mya thot paw le shi ba de. Ana dai sikong saung myaw nai u saung ne sikong si ma, sit de thau tai de khu da jan shi do be, let shi ma tho ya ba a ma kaung thot bo lo. ดาวซงเลตมาจูซองอุซอยังกาเปียวซูทาบาเรดีดาวไดมาซาปิวลาโรดีดาวไดโกคายออตูမျိုးမျိုးလောက်ရတော့မယ်ရှေးရန်ထွက်တဲ့အခါတိုင်းပြည်ကိုကာကွယ်ဖို့အမန်တရားအတွက်စစ်သွားတိုက်တယ်လို့မှာစစ်သားတွေကိုယ်တိုင်ကမယုံကြည်တော့တဲ့အတွက်ရှုံးမှာပဲလေဘယ်သူကအသေးခံမလဲအဲ့ဒီလိုဖြစ်နေတဲ့အချိန်ကာလမှာဘယ်သူပဲရရသူ့အတွက်အထောက်အကူဖြစ်မဲ့စစ်သားကြီးအတွက်ပဲရရဆိုပြီးလောက်ကိုလုံနေပါပြီသူ့မှာဒီတနည်